နိုင်ငံတော်တိုင်မြေခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နဲ့တက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်နိုင်တို့ဟာတရုတ်ပြည်သူ့လွတ်မြောက်ရေးတက်မတော်ဗဟိုစစ်ကော်မရှင်အဖွဲ့ဝင်ပူထွက်စစ်ဦးစီးဌာနစစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးဖန်ဖန်ဟွီကိုဒီကနေ့ဇွန်လ1ရက်နေ့မှာတီးခြားစီတွေ့ဆုံဆွေးနွေးခဲ့လို့သိရပါဗျ။နိုင်ငံသားဝင်ကြီးဌာနရဲ့သတင်းထုတ်ပြန်မှုအရနိုင်ငံတော်တိုင်မြေခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ဟာတရုတ်ပြည်သူ့လွတ်မြောက်ရေးတက်မတော်ဗဟိုစစ်ကော်မရှင်အဖွဲ့ဝင်ပူထွက်စစ်ဦးစီးဌာနစစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးဖန်ဖန်ဟွီကိုဒီကနေ့ဇွန်လ1ရက်နေ့နေ့လယ်2နာရီခွဲမှာနေပြည်တော်ရှိနိုင်ငံသားဝင်ကြီးဌာနပြောင်စုဝင်ကြီးရဲ့ဧကမ်းမှာလက်ခံတွေ့ဆုံခဲ့လို့သိရပါတယ်။ဒီလိုတွေ့ဆုံရမှာနိုင်ငံဘက်ဆောင်မဟာဗျူဟာမြောက်ဆက်ဆံရေးကိစ္စ၊နိုင်ငံရေးစီးပွားရေးနဲ့ကုန်သွယ်ရေးကဏ္ဍတွေမှာတနိုင်ငံနဲ့တနိုင်ငံအကြားအပြန်အလှန်အထောက်အကူပြုရေးကိစ္စတွေနဲ့ပတ်သက်ပြီးအမြင်ချင်းဖက်လှယ်ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာတရုတ်ပြည်သူ့လွတ်မြောက်ရေးတမတော်ဗဟိုစစ်ကော်မရှင်အဖွဲ့ဝင်ပူထွက်စစ်ဦးစီးဌာနစစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးဖန်ဖန်ဟွီကိုဒီကနေ့ဇွန်လ1ရက်နေ့နနက်ပိုင်းကနေပြည်တော်ရှိဇေယျသီးဘေးပန်ရှိမှာကွန်ပျူတာဖွင့်နဲ့ကြိုဆိုခဲ့ကြပါတယ်။တမတော်ကာကွယ်ရေးဦးစီးချုပ်ရုံရဲ့သတင်းထုတ်ပြန်ချက်အရဦးစွာတမတော်ကာကွယ်ရေးဦးစီးချုပ်နဲ့တရုတ်ပြည်သူ့လွတ်မြောက်ရေးတမတော်ဗဟိုစစ်ကော်မရှင်အဖွဲ့ဝင်ပူထွက်စစ်ဦးစီးဌာနစစ်ဦးစီးချုပ်တို့ဟာကွန်ပျူတာဖွင့်ရဲ့အလေးပြုခြင်းကိုခံယူကြပြီးကွန်ပျူတာဖွဲ့ကိုလိုက်လံကြည့်ရှုစစ်ဆေးခဲ့ပြီးနောက်ကွန်ပျူတာဖွဲ့ကအ мян ရှောက်နဲ့ချီတက်လေးပြုကြပါတယ်။အဲဒီနောက်တရုတ်ပြည်သူ့လွတ်မြောက်ရေးတပ်မတော်ဗဟိုစစ်ကော်မရှင်အဖွဲ့ဝင်ပူတွဲစစ်ဦးစီးဌာနစစ်ဦးစီးချုပ်နဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်တို့ဟာအခမ်းအနားတက်ရောက်လာကြတဲ့နှစ်နိုင်ငံတပ်မတော်အရာရှိကြီးတွေကိုအပြန်အလှန်မိတ်ဆက်ပေးကြပါတယ်။အဆိုပါကွန်ပျူတာစုပွဲကိုတပ်မတော်ကာကွယ်ရေးဦးစီးချုပ်နဲ့အတူဒုတိယတပ်မတော်ကာကွယ်ရေးဦးစီးချုပ်ကာကွယ်ရေးဦးစီးချုပ်ကြီးဒုတိယဗိုလ်ချုပ်မှုကြီးဆိုဝင်ညနေကုတ်ခဲ့ရေးမူကြီးရီလေးဗိုလ်ချုပ်ကြီးမြထွန်းဦးကာကွယ်ဦးတီချုပ်ယုံကြည်မှတက်မတော်အရာရှိကြီးတွေတက်ရောက်ကြပြီးတရုတ်ပြည်သူ့လွတ်မြောက်ရေးတက်မတော်ဗဟိုစစ်ကော်မရှင်အဖွဲ့ဝင်ပူထွက်စစ်ဦးစီးဌာနစစ်ဦးတီချုပ်နဲ့အတူမြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံသက်အမတ်ကြီးတရုတ်ပြည်သူ့လွတ်မြောက်ရေးတက်မတော်ဒုတိယကြီးတက်ဦးစီးချုပ်ဒုတိယရီတက်ဦးစီးချုပ်နဲ့တရုတ်ပြည်သူ့လွတ်မြောက်ရေးတက်မတော်မှအရာရှိကြီးတွေတက်ရောက်ကြတယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲဒီနောက်တရုတ်ပြည်သူ့လွတ်မြောက်ရေးတပ်မတော်ဗဟိုစစ်ကော်မရှင်အဖွဲ့ဝင်ပူထွက်စစ်ဦးစီးဌာနစစ်ဦးစီးချုပ်ဟာဇေယျသီးပိတ်ပန်ဧည့်သည်တော်မှတ်တမ်းစာအုပ်မှာမှတ်တမ်းတင်လက်မှတ်ရေးထိုးပြီးတပ်မတော်ကာကွယ်ဦးစီးချုပ်နဲ့ဧကမ်းမဆောင်မှာတွေ့ဆုံဆွေးနွေးကြရလို့သိရပါဗျ။ဒီလိုတွေ့ဆုံရမှာတမိုင်းအစဉ်အလာအရမြန်မာတရုတ်နှစ်နိုင်ငံချစ်ကြည်ရင်းနှီးမှုနဲ့တပ်မတော်နှစ်ရဲ့အကြားချစ်ကြည်ရင်းနှီးမှုအခြေအနေများမြန်မာနိုင်ငံရဲ့တိုင်းဒေသနဲ့ကန်ပြည်ပခါများချုပ်ငင်းစေဖို့ NCA လမ်းကြောင်းပေါ်မှာအခြေခံပြီးလှုပ်ဆောင်နေမှုအခြေအနေများနိုင်ငံတက်မတော်နှစ်ရက်အကြာတက်မတော်ကြီးရီလေးနေပဲအစုံမပူပေါင်းဆောင်ရွက်မှုမြင့်တင်ရေးကိစ္စတွေနဲ့နိုင်ငံလုံးချုပ်ရေးနဲ့တည်ငြိမ်အေးချမ်းရေးအတွက်ပူပေါင်းဆောင်ရွက်ကိစ္စရပ်များကိုယင်းဤပွင့်လင်းစွာအမြင့်ချင်းဖလှယ်ဆွေးနွေးကြရလို့သိရပါတယ်။တွေ့ဆုံပွဲအပြီးမှာတက်မတော်ကာကွယ်ရေးဦးတီချုံနဲ့တရုတ်ပြည်သူ့လွတ်မြောက်ရေးတက်မတော်ဗဟိုစစ်ကော်မရှင်အဖွဲ့ဝင်ပူထွက်စစ်ဦးစီးဌာနစစ်ဦးစီးချုပ်တို့ဟာအမတ်တရလက်ဆောင်ပစ္စည်းတွေအပြန်အလှန်ပေးရကြလို့သိရပါတယ်။